Eh, mana mana dah, nak buat apa? Hey! Lady, you know, lady, I'm not saying that she, you know. ما بيقولوا وما والله بانو والله بانو دي بانو بانو بودي ابو مالو اه نو منا دي ا وما يا مشيو اوما لا كدارا تويا يا نو ไปลูซาไปเลยป่าเลยเนาะพี่สิโทรเนี่ยด้วยมีอะไรโอ้โหนาดีนาให้ครับเนี่ยเราทําลูกเนี่ยว่ามาเนาะว่ามาเอาเดี๋ยวเราจะไปพี่เมมเบอร์อัพไปอย่างเงี้ยเนาะ नहीं จ้ะเนาะอารมณ์ไงอภิญญาเนี่ยอารมณ์ไงไหนนี่จ้ะเนี่ยคือเนี่ยอารมณ์ไงพี่อ่ะอาชีพนี้เนี่ยพี่อ่ะวุ่นจริงๆนะเนาะตัวรู้ชื่อมาชื่อไปอะไรเนี่ยเนาะวันละบ่เปล่า ว่ามาสามีจีนะว่ามามาแล้วมาแล้วยูนิมาบิวอาเบียเนาะโดนมาแล้วจ้ะโนจีอ่ะสิมีลามุกีจ้ะเนาะ เดี๋ยวพี่เอาไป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 เดี๋ยวพี่
ออกผิดตัวไปเนาะจังหวะอะไรก็ได้เนาะวางออกผิดตัวไปเนาะจังหวะอะไรก็ได้กูเนี่ยแม่แต่แม่กูย้ายอยู่ได้อีกอ่ะเฮ้ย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 เฮ
所以，阿爸那背出多啊！不光那阿爸路那，阿爸那么那么就那么好呗，阿爸那么那么好。哎呦我的妈呀！妈不要太难玩了，那。好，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 
哦，快点嘛！快，我这边喏，快点嘛！快，我这边喏，快点嘛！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 快点嘛
ဒီမှာဖြစ်စီစားပေးကိုမပေါ့ဘူးနော်ဘယ်လိုလဲစားပေးအဖြစ်ရတို့ထိုးမှာနော်ဖြစ်ရအားမရောက်ဖြစ်နေပါဘယ်လိုလဲစားပေးအဖြစ်ရတို့ထိုးမှာနော်ဖြစ်ရအားမရောက်ဖြစ်နေပါဘယ်လိုလဲစားပေးအဖြစ်ရတို့ထိုးမှာနော်ဖြစ်ရအားမရောက်ဖြစ်နေပါဘယ်လိုလဲစားပေးအဖြစ်ရတို့ထိုးမှာနော်ဖြစ်ရအားမရောက်ဖြစ်နေပါဘယ်လိုလဲစားပေးအဖြစ်ရတို့ထိုးမှာနော်ဖြစ်ရအားမရောက်ဖြစ်နေပါဘယ်လိုလ
်
好，下面来了来了。都皮子人家，哎，毛钱嘛，那皮子人家，皮子人家，我棉老人都不包老人了。那我们你也赔你两厘厘。那我来 A 来的。他少一点，真的。下面我们那就是皮子三百八。好的，那皮子三百八没包回来，那留三百的包你了，弟弟们。Then lari jauh tak dah tuh ni ada, no di bawah mara semua orang taisip jauh macam ni. One seven mah, ramai mah terma thayar aku kau nama apa no? One seven mah.那猪这边皮多呢，不如赶紧回到我这边，那怎么这么太阳热呢？Seven two, seven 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 two, s哎，不多好，就不一样，是吧？我老母看的。啥嘞？丢完了喽？哎，丢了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 。我这边三百元龙王是比八百元便宜点，对呀，对喽。妈妈的锅底啊！哦，弟弟嘛，锅底啊，阿哥的嘛，那李总，是那对面那个吴英那块到来的。喂。好啦，那工资也不要再涨了，工资没有嘛？那个，哦，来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 ，Two nine ma? Mak ada two nine ma, no? Nama nama ada nama Thai ni ada kuma apa tak? ไม่เยอะไม่ด้วยมาว่าไม่เยอะโอ้เสียบีเลยนะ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 เสียบีเล
လင်းမျိုးတော့မဟုတ်ဘူးထိုင်တယ်နော်ဘောမဘောမဘောမဘောနေတော့ဆက်ပါကိုမဆိုးလေနော်ကျေးဇူးပါလားပြည်သူဆောက်ခေါင်းလေးလေးကျေးဇူးပါပြောပြောလည်းရည်ရွယ်ဟာတက်ခွဲ6000လောက်ဒီကောင်းဆိုင်ကြီးကိုပြည့်တယ်ဆီကြီးကိုပြောတယ်ဘာမှအရှိတ်ကျွန်တော်လက်မလို့ဟုတ်တယ်ဗျာနော်ကျွန်တော်ဒီနေ့မှာတော့အပလိုရဲ့စားပတိရတယ်တကယ်ကိုတိကျအောင်လို့ပြင်းထန်တယ်ဗျာနော်ပြင်းထန်တယ်ဟုတ်ကြပါရဲ့နော်အဲ့လိုပဲတွေ့တယ်ဒီနေ့ไปแล้วเนาะမားတော့၃မှတ်ဟဲတော့၉မှတ်ပါမမားတော့အမိုက်တော့၆ကိုလိုက်လိုက်ပြန်နော်ဟုတ်ကဲ့ပါကိုရင်းလိုက်ဆာဘေနော်မချင်းကလုံးပေါက်သွားတယ်အစင်းရဆာဘေမချင်းကလုံးပေါက်သွားပြန်ပြန်နော်တန်3ဖြစ်သွားတယ်တန်3ပါတန်3ပါဘိုင်းလိုဘိုင်းလိုအချိုးကြီးမြင်းနေနေတယ်ပေါ့မင်းမြင်အောင်မကြည့်ဘူးဘာလည်းမမြင်ဘူးဘာလည်းမလို့ဘယ်ဟိုဘက်ကိုလှည့်ရတယ်တန်3ကျတယ်နော်သူ့လိုက်ပါနော်ကိုကြီးကိုကြီးကိုစောဆမကြီးနဲ့ကိုကိုကြီးတန်နော်ကိုကြီးပါတယ်ပါတယ်ပါကိုဒီဘက်နေကြည့်ကြည့်လိုက်လိုက်နော်ပါတယ်ကိုရကြည့်ပါအဲ့ချိန်မှာကိုမနီကျွန်တော်တို့နော်ဒါ3ပါဒီရှုပ်ကိုမနီကျတော့အဲကျွန်တော်တို့ပါဖောက်ခွင့်မရှိတဲ့ကိုမနီကျတော့နားလည်ပေးပါတော့နော်ဒါကျတော့ဝေဖန်လို့ရပါတယ်ကြားကြလို့ဝေဖန်ပါတယ်ဒါပေမဲ့အဲဖောက်ခွင့်မရှိတဲ့ကိုမနီကျတော့မှန်သွားခဲ့ပြီကျွန်တော်မဖတ်ပေးတဲ့အတွက်နားလည်ပေးပါတော့နော်ဒါတော့ဒါဘယ်လိုပဲပြည့်ပြည့်ဝမ်းသာခြင်းနဲ့မစင်းရရည်နော်ဝေဖန်လို့ရပါတယ်ကျောင်းဆရာလာအားပေးပါတယ်နော်အဲ့ဒီရဲ့နောက်မှာနော်အဲ့ဒီစားပွဲကျလို့နောက်တည့်ရောနော်ဒီတော့အတင်းလာအပင်းရပြပါလေဟေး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 တော့ပါဘောရီစမ်းပလုံးပေါ်လို့နော်စမ်းပလုံးပေါ်လို့နော်အဲ့ဒီစမ်းတော့ကျွန်တော်ကမြန်မာအဖေအပြည့်နော်ဟုတ်တယ်မကျွန်တော်ထားခဲ့ဦးတဲ့ရည်သားဆရာကလည်းမြန်မာနိုင်ငံဟိုတန်းခုရနော်ဘုရားရနာဒီဘက်ကနိုးပြရတော့တအားပူနေပြီ။ဘာကပြည့်ပြည့်ချင်းလာပါလား။ဒါနဲ့မိုးပြပဲ။ကဲဘယ်လိုလဲစားပြပါနော်။တန်းခိုးပါ။ဝေးပါကနော်။ဟိုတန်းတန်းပါပါနော်။ဟိုကတော့ဟိုကတော့ဘယ်လိုလဲ။အဲ့ဒါစားပြခင်းမှာဟိုရတယ်နော်။ကြည့်ပါကြာတော့ဆင်းနေတယ်အပေါ်ရတော့ပြန်ရှိနေတယ်ဒါကြည့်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 ဟဲ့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 
တက်တက်လာပြီအေးတပွဲ5သိန်းကိုရဲနောင်မြင်လာပါဟုတ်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 ပါတမယာညို့ပါအမမြင်ပါပဲကျွန်တော်တို့ပဲအဝိုင်းအေးအေးမြင်ပါမလေးတော့မင်းနဲ့အားကတပွဲ15သိန်းကြတာဟုတ်လားမလေးဟုတ်ကဲ့ဒီခက်ပြောတာထပ်ပေါ်ကျွန်တော်မြန်မာပဲအားပေးမယ်ဟုတ်လားကျွန်တော်ထားရုပ်ကြီးကကျွန်တော်ထားရုပ်ကြီးကရည်ရဲဆယ်ရောက်လည်းမြန်မာပဲဒါပေမဲ့ကျွန်တော်ယူမဲ့မိမလည်းမြန်မာနိုင်ငံမှာထားရကောင်ပါဆိုတော့ယူရမှာဟုတ်လားမြန်မာမဟုတ်ဘူးဟုတ်ကဲ့ပြီဘာမှမလုပ်ဘူးမလုပ်ဘူးခြေတော့ဟုတ်လားအဲ့ကောင်ကဘာမှမပြောဘူးဟုတ်တယ်ဟုတ်ကဲ့အားကြည့်ရဦးလေအခုကျွန်တော်တို့ကလည်းလုပ်နေတာနော်ဟုတ်ကဲ့ဆက်ကြည့်ရအောင်ဟုတ်တယ်လောက်မလုပ်ဘူးဟုတ်ကဲ့လောက်မလုပ်ဘူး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 ဒီကောင်ကလုပ်လောက်ပါလောက်ပါတဲ့ဆက်ပြီးတော့ပေါ့တယ်ဗျချီတော့စီမံကြီးရဲအောင်ဆဲလို့ရရောင်းနေရောင်းနေပါတော့ဘယ်နေလဲမလို့စစ်ပါတန်းစစ်ပါဖြစ်စေစားလို့ဖြစ်ပါလေနော်တန်းစစ်ပါလို့ပြောရဲသူယောက်ကတော့ဟန်နာဖြစ်စေစားလို့ဖြစ်ပါလေနော်စစ်ပြန်ပါစစ်ပြန်ပါဇာဝရဲနော်ဒီမှာဒီမှာအဲ့ဒါအချုပ်ရရှိတာရှိတယ်အဲ့ဒီနော်အဲ့မှာပေါ်ပါလေနော်ဒီဘေးမှာတော်နေတာဒီနေ့ဒီနေ့ဒီနေ့အိုးဒီနေ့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 ဟောဒီနေ့တန်းစစ်ပါနော်တန်းစစ်ပါခေကလေးကန်ချာချာချာရေးတာဟုတ်ကဲ့တန်းစစ်ပါနော်ကျွန်တော်အပလိုရဲ့စားပေးပါဗျအာကယူနေတာတော့ဖြစ်သွားอยู่อ่ะเนาะเนาะဘယ်လာတဲ့ကွာပုတ်ရှင်ရတော့ကန်ကောင်းကန်ဆိုးလို့ဆိုရမယ်เนาะကျွန်တော်ပိုက်ကိုမကျော်ခဲ့တဲ့အတွက်ခန်းနေတော့တမတ်ထည့်ရသွားပြန်ပြီเนาะပါရောအောင်ချိုးသားပြီးလေတော့ဟုတ်ပုံမှန်ချက်တွေတော့ပါကတော့အချိန်မှန်တွေတော့ကျေးဇူးပါတယ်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 ကျေး
ไอ้11มาเนาะไอ้11มา11มาน้องญาติมาซะไปโคเรียซะไปบ่าเนาะ ไอ้บ่ท้ายซับไปบ่ครับครับผมเจอเลยว่าโกไว้ชิดเลยเนาะเฮ้ยเนี่ยเนี่ยมาเนาะเดี๋ยวซับไปโหดาไว้เดี๋ยวญาติซับไปเปลี่ยนยาชิไปจ้ะ ไปเลยซาเบะลงแทบออกตัวเนาะมันก็တော့ตั้วไอ้บ่ครับตั้วไอ้บ่ครับเนาะไปเลยซาเบะตะกอกไปเลยครับตั้วไอ้บ่ตั้วไอ้บ่ครับโอ้บ่ละมั่นมาเลยเนาะเราดุริยะบัวบ่ปรมบัวก็ท้ายไหนวะเลยครับตะกอกครับนะดีบ่ท้ายไหนครับซะๆๆไอ้เจ้าบัวครับไอ้ตั้วบ่ครับซาเบะเอาไปจ๋าบ่ยาบ่ครับ ဟုတ်တယ်ဗျာเนาะကျွန်တော်ထားရခရိုကန်ကြီးနေရတဲ့ဆင်းမရောက်ဗျာဟုတ်ပါဘူးမိုးဝေမင်္ဂလာပါဘုရားအဲ့ဒီစာပေဖြစ်ပါတယ်အဲ့ဒီပြောပါဦးအပြင်တော့စာပေကလည်းရှိလို့ဖြစ်နေကြတော့ဟုတ်ပါဘူးတွဲအိတ်ပါတွဲအိတ်ပါ มาเลยมาเนาะเดี๋ยวเราก็ซับเบอัพใหญ่เนี่ยปล่อยไปเนาะโอ้โอ้เอ้ยก็ผิดตัวไปอยู่เนาะเอ้ยผิดตัวไปเอ้ยผิดตัวเนาะเดี๋ยวท้ายเนี่ยก็73มาสุดแล้วอนิจจ์ก็ยัดฉิตัวอีกอ่ะโอ้ ไอ้บาบะเนาะอ่ะปุ๊ดๆซะๆๆเฮ้ยไอ้ป่วยมาเนาะไอ้ป่วยมาเนาะมามาเนาะเดี๋ยวทีนี้มาเนาะอัปเปลวยซะไปดีอ่ะเดี๋ยวเราเอามาป่วยบ้าง အများကြီးတမ်းမှာဒီစပစ်တွေမှာဒီဘွဲတွေအကောင်းဆုံးများနော်အေးကျွန်တော်အဘက်ကတော့အိတ်ပါဝိုင်းအိတ်ပါအဲ့ဒါပြည်စီကတော့နော်အဲ့ရှင်မူဒူနဲ့သူဒီနေ့ဆွတ်လုံနေရဗျအဲ့ကိုပြောအဲ့ရှင်မပြေသေးလို့ပါတဲ့အဲဟုတ်တယ်တိုင်းစီကြီးမင်္ဂလာပါဒီပိုက်စစ်ကြီးမင်္ဂလာပါဗျ
sampai pai tu lah, no. Macam 8 nak tak sih ya, no. Orang mana kuih yang nenek cuci nak tuh ya, kan? Kau tu kau mah? Siapa yang dulu? ไปบ่ไปไอ้บ่แทงกันทําไมซับไปแล้วเนาะโอเคกูจะดูอะไรไม่แน่เปียไอ้ไปมาเออกูจะอ๋อซับไปซีอ่ะตรุเตยีนีนาโลย่าไปแล้วเนาะมีกูยังให้เนี่ยไม่ได้เนี่ยพี่สิเลยไอ้ตะเทไปชื่อด่าอะไรบ่มี ไปดูไปดูไปไอ้บ้าไปไอ้บ้าเออแล้วนับไปอย่างนั้นตัวสับไปไปชิลมาแล้วเนาะแต่ก็เนาะ อ่ะเจ้าเว้ยวะเราสับเว้ยก่อนในชีเนี่ยจนเราเล่นไปมาเนาะอารมณ์เจ๊ซูวะเว้ยวะเลยอันนี้สับเว้ยวะไปมาจนแล้วมาดิเดลี่โหเจี๊ยนนี่แหละจนเราไปอ่ะอภิกูเนี่ยเนาะเจ๊ซูวะโอเคป่ะไปเยอะๆผมไปกูมาสร้างนี่ป่ะเนาะเย็นทางเนี่ยเฮ้ยยายๆกูเนี่ยตัวจนเราเพียนยาเนี่ยนะเรียกเราน่ะจะสู้กินไม่จ่าหรอกมึงไม่มีเรื่องอะไรมาโตจ่าเลยเจ๊ก็ไม่ใช่หรอก ยังไงเสียใจเลยเชื่อกันเลยไม่ต้องจีบผมตู้ดีไม่ดีอ่ะฮัลโหลเชื่อกันเลยไม่ได้เลยใช่ไหมเชื่อกันเลยฮัลโหลไอ้ไปมาไอ้ไปมาพี่เสียอะไรแกนี่เราเขาเลยใครไม่มาพี่เด็กคนเราตุ้มปูเลยมาแกผมว่าปูเลยแกนะเนาะอ่ะแบบนี้ตัวนี่ตัวตัวตาแกนี่นะยังไงเนาะไอ้ดูว่าเวล โอ้เจ้าบ้าเลยโอ้เจ้าดีอ่ะโอ้เจ้าดีอ่ะโอ้เจ้าดีอ่ะโอเคป่ะโอ้เจ้าดีอ่ะเฮ้ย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 เฮ
ကျွန်တော်ပြီးခဲ့တဲ့မန္တလေးမှာခက်ရတဲ့ဘွဲတော့ရှိပြီနော်ဟုတ်တယ်ပါလားဟုတ်ကဲ့ပါဟယ်လို့ခုတက်ဝဲမှာရှိသေးဘူးနော်ကျွန်တော်အခုကပလေးမြတ်မှာပါဘောလီမပါဘူးဗျဟောပွိုင်း8ပါပွိုင်း8ပါဗျအဲကျွန်တော်ခုတက်ဝဲမှာရှိသေးဘူးနော်ကျွန်တော်ပြီးခဲ့တဲ့မန္တလေးမှာခက်ရတဲ့ဘွဲတော့ရှိပြီနော်ဟုတ်တယ်ပါဝမ်းရှိတယ်နော်ဘယ်လိုလဲ ဟယ်လိုဟုတ်တယ်လေးတော့ငါကြော်သေးတယ်ဘယ်လိုလဲစာပေပြန်လာရရှိပြန်နော်ညာ
ကျော်သေးတယ်ကျော်သေးတယ်ရွာကျော်သေးတယ်ဟိုပြီးဆုံးသွားခဲ့ပြန်เนาะကျွန်တော်နှစ်ပွဲတော့ပြီးဆုံးသွားခဲ့ပြန်เนาะအိုင်မယူနိုင်ဘူးပြန်တော့အိုင်ဒီပြည့်ပွဲမှာလဲပြီးတော့25မှာပြန်အဲ25မှာပြီးတော့ကျွန်တော်မြန်မာကတော့10မှာနဲ့ပွဲရတော့ပွဲမှာပွဲတော့နိုင်တယ်ဒုတိယပွဲလည်းနှစ်ပွဲပြည့်နဲ့ခိုင်းရအနိုင်ရရှိသွားပြီပါနော်ပွဲရတော့ကျွန်တော်လို့ပြပါမယ်ရတော့ဒီညမှာလည်းကြီးတော့မှာကျွန်တော်လို့ပြမယ်နော်ညမှာပါကျွန်တော်တို့ကျွန်တော်လို့ပြပါဒါတော့နှုတ်ပါနော်ပြိမ့်ပါဒါဒါကတော့ညံနှုတ်ပါနော်ဒါပင်နှုတ်ပါအားလုံးပဲကျေးဇူးများကြီးတင်ပါတယ်ဗျာနော်လမ်းဝကျေးဇူးအပိဓာဝန္နာချင်းပြည့်ရှိလို့ကျေးဇူးများကြီးတင်ပါတယ်ဒီ